အားလုံးအမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပေးတဲ့အားလုံးမင်္ဂလာပါဒါကျွန်တော်လေးအခုအင်္ဂလန်ကိုရောက်လာတဲ့အချိန်လန်ဒန်ကိုရောက်လာတဲ့အချိန်မှာကျွန်တော်ငယ်တုန်းကဟာငါဟိုနိုင်ငံကိုသွားခြင်းနဲ့ဒီနိုင်ငံကိုသွားခြင်းနဲ့ဟိုသွားခြင်းနဲ့ဟိုဘွယ်မှာဘောလုံးပွဲတွေကြည့်ခြင်းဒါပေမဲ့ကျွန်တော်အခုဘောလုံးပွဲတော်တော်များများကိုနိုင်ငံတော်တော်များများကသွားရောက်ကြည့်ရှုပြီးတဲ့အချိန်နောက်ပိုင်းငယ်တဲ့ကနေကျွန်တော်မကြိုက်ဆုံးနဲ့မသွားခြင်းဆုံးနိုင်ငံရှိတယ်အပင်နိုင်ငံလေဆိုပြင်သစ်ပဲပြင်သစ် Paris ပြင်သစ်ကဘာမှာတော့ Paris က tourist အများဆုံး attraction ရှိတဲ့နိုင်ငံတွေထဲမှာ London ရယ် Paris ရယ် New York ရယ်က1 2 3မှာအမြဲပါတယ်ဗျာဒါပေမဲ့ Paris ကိုကျွန်တော်လုံးဝမကြိုက်ဘူးအထူးသဖြင့်ပြင်သစ်လူမျိုးတွေရဲ့စိတ်ဓာတ်ကိုကျွန်တော်မကြိုက်တဲ့အချက်ပဲအဓိကဘာလဲဆိုတော့အခုထားပါတော့ Argentina နဲ့ပြင်သစ်ပြဿနာတွေဖြစ်တယ် Now ပြင်သစ်နဲ့တချို့ကိစ္စတွေဖြစ်တယ်အဲ့လိုပြဿနာဖြစ်တယ်အဲ့လိုအချိန်မှာထားပါအဲ့ဒါတော့ထားပါတော့ဒါပေမဲ့ဟိုတနေ့က Paris Olympic လုပ်တယ်ဗျာ28ရက်နေ့မှာပထမဆုံးရွှေစိတ်တွေစပေးတယ်ရေကူးပြိုင်ပွဲကနေ Paris က Olympic မလုပ်တာကြာပြီနှစ်တရာရှိပြီ1924မှာသူတို့ Olympic Ancient လုပ်ခဲ့ပြီးတော့ဒါနှစ်တရာမြောက်မှာဒါပထမဆုံးကျင်လုပ်ခွင့်ရတာအဲ့အချိန်မှာ Paris ကသူတို့ Ancient လုပ်တဲ့ပြိုင်ပွဲမှာဒါ Medal တင်ပေးမှာတော့ American နဲ့တရုတ်ပြည်တတိယနေရာမှာသူတို့ target ထားတယ်ပြည်သစ် Olympic team က target ထားတဲ့အချိန်မှာပြည်သစ်တပတ်သက်လို့ကျွန်တော်မကြိုက်တဲ့အချက်ကတကယ့်နိုင်ငံကြီးသားမပီးသားတဲ့နိုင်ငံပြားတကယ်ပြောတာဘာလို့ပြောချင်လဲဆိုတော့အမျိုးသမီးဂျူရိုပြိုင်ပွဲက48ကီလိုအောက်တန်းရယ်နောက်အမျိုးသား65ကီလိုအောက်တန်းရယ်ဂျူရိုပြိုင်ပွဲနှစ်ခုကရွှေစိတ်ပေးတယ် road cycling ကလည်းရွှေစိတ်နှစ်ခုပေးတယ်ပြီးတော့မှ gymnastic synchronized diving အားကစားနည်းကနေ diving ကနေရွှေစိတ်နှစ်ခုပေးတယ်အဲ့လိုပေးတဲ့အထက်ပထမဆုံးပေးတဲ့အထက်မှာဂျူရိုမှာဗျာပြည်သစ်ကလက်ရှိ world number 3ရှိတဲ့ကစားမဗျာအဲ့ကစားမကဒီပြိုင်ပွဲမှာ champion ဖြစ်နိုင်မယ်လို့သူယုံကြည်နေတဲ့အချိန်မှာ ancient ပြည်သစ်နဲ့ပတ်သက်လို့သမရမက်ခရွန်ကိုယ်တိုင်လာအားပေးတယ်။နောက်ပြည်သစ်ကအမျိုးသမီး48ကီလိုနန်းပါလဲပါတယ်ဂျူရိုဂျူရိုဒါပေမဲ့ဘာလို့ကျွန်တော်မကြိုက်လဲဆိုတော့ ancient ကထားပါတော့လက်ရှိဒီပြိုင်ပွဲမှာပြည်သစ်အသင်းကအဲ့ဒီဂျူရို event မှာသူတို့ရွှေရနိုင်မယ်လို့ယုံကြည်တဲ့အတွက်ကြောင့်ရွှေစိတ်နဲ့ဆုစိတ်တွေရနိုင်မယ်လို့ယုံကြည်တဲ့ကြောင့် President Macron ကိုယ်တိုင်လာအားပေးတာဒါပေမဲ့ဘာလို့ကျွန်တော်မကြိုက်လဲဆိုတော့အမျိုးသားပြိုင်ပွဲရဲ့60ကီလိုတန်းအောက်ပေါ့လေ60ကီလိုအောက်မှာ semi final ကဂျေးစိတ်ကိုပြဂျပန်ကနာဂါယာမာနဲ့ပြီးတော့မှ Spain က Francisco ဆိုတဲ့သူတို့နှစ်ယောက်ကရသွားတယ်သူတို့နှစ်ယောက်ဂျေးစိတ်ရတယ်ဗျ Bronze Medal လူပွဲမှာသူတို့နှစ်ယောက်လုံးနိုင်လို့သူတို့ကဂျေးစိတ်ကြီးရတဲ့အချိန်မှာဘိုလ်လူပွဲမှာကာဇစ်စတန်ကစီမတော်နဲ့ပြီးတော့မှပြည်သစ်ကလူကတ်မဟိုက်ဒီဆိုတဲ့ကစားမနှစ်ယောက်ကစားတယ်အဲ့မှာဗျာပြည်သစ်ကစားမ favorite ဖြစ်တာကာဇစ်စတန်က world 21 22ပဲရှိတယ်ဒါပေမဲ့ဒီကစားမကိုအထင်သေးလို့မြင်တာက तू က2020နဲ့2016 Rio နဲ့ Tokyo Olympic မှာငွေစိတ်နဲ့ကြီးစိတ်ရထားတာ Olympic မှာရွှေစိတ်မရသေးဘူးဒါပေမဲ့ပြောချင်တာကဘာကိုပြောချင်လဲပြည်သစ်ကအဲ့ပွဲမှာသူတို့ရွှေရမယ်လို့အပိုင်တွက်ထားတယ်အဲ့မတိုင်ခင်လေး48အောက်ကီလိုတန်းမှာပြည်သစ်အမျိုးသမီး25နှစ်ရွယ်ကောင်မလေးကဂျူရိုမှာကြီးစိတ်ရသွားတယ်အဲ့မှာဆွီဒင်နဲ့ပြင်သစ်ကကြီးစိတ်ရတယ်ပြီးတော့မှမွန်ဂိုလီးယားကငွေစိတ်ရပြီးတော့ဂျပန်က32နှစ်အရွယ်ရှိတဲ့တယောက်ကရွှေစိတ်ရသွားတယ်ထားပါတော့ဂျူရိုကတော့ဂျပန်ကကမ္ဘာမှာအကောင်းဆုံးနဲ့မှာပါတယ်ဒါပေမဲ့ပြောချင်တာကပြင်သစ်ပွဲအဲ့ပွဲမှာဗျာကာဇစ်စတန်ကပြင်သစ်ကိုနိုင်သွားတယ်ကာဇစ်စတန်ကပြင်သစ်ကိုနိုင်သွားတယ်နိုင်သွားတာမှ 1-0 နဲ့ပဲနိုင်သွားတယ်အချိန်ပြည့်အချိန်မှာကာဇစ်စတန်ရွှေရတဲ့အချိန်မှာဘာလဲကစားမပွဲပြီးအောင်ပွဲခံပြီးတော့အောက်ဆင်းလာတဲ့ချိန်မှာကာဇစ်စတန်သူ့နီးပြအဖွဲ့ဝင်တွေပါတယ်နဲ့သူနှုတ်ဆက်ပြီးတော့ flat ပေးတယ်ဗျာကာဇစ်စတန်အသင်းရဲ့ flat ကိုယူပြီးတော့လွယ်ဖို့လုပ်တဲ့ချိန်မှာဘာလို့လဲသလားပြင်းသစ်သူတို့လဲရှုံးလဲရှုံးဘယ်တော့ဒီမနာလိုစိတ်များလဲဆိုကာဇစ်စတန်အောင်ပွဲခံတဲ့ရွှေစိတ်ချန်ပီယံဖြစ်တဲ့ယူရိုချန်ပီယံအိုလံပစ်ချန်ပီယံဖြစ်သွားတဲ့ကစားမရဲ့ flat ကိုအတင်းလိုက်လှူပြီးတော့ဖလက်ကြီးနဲ့အဝတ်ခံကုန်မကူဘာလို့ဆိုသူတို့တမနာလာကြည့်နေလို့သူတို့လူရှုံးသွားတဲ့အတွက်ကြောင့်ဟောတကယ်သူတို့ရဲ့နိုင်ငံကြီးသားစိတ်တဲ့ကိုကြည့်ပြောဘာလဲဟာလို့အိုလံပစ်ပြိုင်ပွဲမှာကိုပူဆွဲသွားပြီးတော့အောင်ပွဲခံရင်ကိုနိုင်ငံအလံနဲ့အောင်ပွဲခံတာကဒါသူ့ဘဝတစ်ခုလုံးမှာသူအပြင်းထန်လေ့ကျင့်ပြီးတော့မှဒီလိုမျိုးမှမပြောနဲ့အမြဲတမ်းရတာမို့ပြီးတော့လေးနှစ်ချိန်ကျင်းပတဲ့ပြိုင်ပွဲအဲ့ပြိုင်ပွဲမှာအင်ရှင်ပြစ်တစ်ကိုနိုင်သွားလိုက်တဲ့အတွက်ကာဆစ်စင်ကစားမကသူ့နီးပြအဖွဲ့ဝင်ကပေးလိုက်တဲ့ flag ကိုသူချုပ်ပြီးတော့ပြေးဖို့လို့တာ flag ကြီးကိုအတင်းဆွဲပြီးအဲ့တော့မှဟိုကောင်ကအားကစားသမားဆိုတော့ဗျဂျူရိုသမားဆိုတော့လုံချုံရေးတို့ဘေးက assistant နေထပ်တော့အားပါတော့ဗျအားတော့သူ့ရှေ့ယူလို့မရဘူး flag ကိုဒါပေမဲ့သူကအဲ့ဒါကိုဆွဲတာနော်အနောက်ကနေအတင်းပြသူ့ flag ကြီးကိုဆွဲလို့မရဘူးမင်း flag ကြီးနဲ့ချုပ်ပြီးတော့ပြေးလို့မရဘူးအောင်ပွဲခံလို့မရဘူးဆိုပြီးတော့ဗျတားတာမှရုပ်ပြတ်လိုက်တာဗျာဟာရှက်ဖို့ကောင်းတယ်သူတို့နိုင်သွားတာနဲ့ပဲချက်ချင်းကြီးဖြစ်တယ်ဗျာ။ဟို President လာကြည့်လို့ပြီးတော့ပြည်သစ်ကိုရှော့ပြည်သစ်ကအပိုင်တွက်ထားတာ President လည်းလာကြည့်တယ်ဆို။အိုက်ပွဲအတွက်သူတို့ရွှေရမယ်လို့အပိုင်တွက်ထားတာ။အပိုင်တွက်ထားတာ။အဲ့မှာလည်းရွှေမရဘူး။ရွှေလည်းမရဘူး။အဲ့ချိန်မှာကာဇစ်စတန်အောင်ပွဲခံဖို့သူ့ flag နဲ့သူအောင်ပွဲခံတာဟုတ်ဗျာ။အဲ့ flag ကြီးကိုလိုက်ဆွဲပြီးတော့တားတာမှာဗျာရုပ်ပြက်လုံးတော့။အော်တကယ်တကယ်
ဒီကောင်တွေကိုကြည့်ပြီးတော့တော်တော်ငုံစိတ်များတဲ့ကောင်ပဲလို့ပြင်သစ်ကတော်တော်ငုံငင်းစိတ်များတာဘာကြောင့်ဒီကောင်တွေခဏခဏဝေဖန်ခံရလဲဒါပဲဟိုတနေ့အာဂျီနာရက်ဘီကစားမတယောက်ပြောတယ်လေသူတို့အသင်း National Anthem လုပ်တဲ့ခါမှာ9ယောက်ရက်ဘီကစားတယ် National Anthem တချင်းဆိုတဲ့အခါတိုင်းမှာပြင်သစ်ပြေးတဲ့အရန်လောင်ပြောင်ကြတယ်ပြီးခဲ့တဲ့ကမ္ဘာဖလားပြိုင်ပွဲကြောင့်လည်းဖြစ်နိုင်သူအန်ဇိုဖနန်ဇက်ဖြစ်ရကြောင့်လည်းဖြစ်နိုင်မယ်ဒါပေမဲ့ပြောချင်တာကဗျာသူတို့ကိုယ်တိုင်လည်း2018ကမ္ဘာဖလားတော့ကခရီးရှောက်သူတို့နိုင်ခဲ့တာခရီးရှောက်အဲ့အတွက်သူတို့ပြင်သစ်ကိုတစ်လုံးကြီးနာကြီးနေတာမဟုတ်ဘူးနာကြီးနေတာမဟုတ်ဘူးပြင်သစ်ကိုတစ်လုံးကြီးနာကြီးနေတာပြီးသွားရင်ပြီးသွားပြီဗျာပြီးသွားတယ်လေနေနောက်တစ်ချိန်ကြည့်ပါဒါပဲဟိုပြည်သစ်မှာ2022ကမ္ဘာဖလားလေးရှုံးသွားတာအဲ့ဒါကြီးကိုတတလုံးနာကြီးနေတာအာဂျီဒီနာဆိုသူတို့တိတ်အောင်မုန်းနေတာအခုနာကြီးနေပြီတိတ်အောင်မုန်းနေအဲ့မှာအန်ဇိုဖနက်ကထပ်ပြီးတော့အစားဖြုတ်လိုက်တဲ့အခါမှာပူဆိုးရောအဲ့မှာပြည်သစ်ကမုန်းနေတာမှတ်မိလားအသင်းတိုင်းအသင်းတိုင်းကဂုံပြူကြတဲ့အချိန်မှာပြည်သစ်ကသူတို့ nation လေးရှုံးလို့ Leo Messi ကို training ground လေးမှာပဲဂုံပြူပေးတယ်ကျွန်တော်မှတ်မိရ Antoine Griezmann က Atletico ကစားမတွေကိုလက်ခုပ်တီးပြီးတော့ဂုံပြူပေးတယ်ကွန်ယူပေးတယ်အဲဒါကိုမက်ထရစ်ကရူဒီဂိုတပေါ်တို့အန်ဂယ်ကိုရီးယားတို့မိုလီနာတို့ဝင်လာတဲ့အချိန်မှာဂရီးစမန်ကနိုင်ငံကြီးသားပြီးသားသွားတယ်နော်ကွန်ယူပေးတဲ့အချိန်မှာတကယ့်ဒီကောင်းလေးတော်တော်ကိုလေကာဆန်ဆန်ဆိုရွှေစိတ်လည်းအများကြီးရမယ့်နိုင်ငံလည်းမဟုတ်ဘူးဗျာသူတို့မှာအစူးစူးပေါင်းသူတို့ကောင်းတာကဂျူဒိုတို့နဘန်းတို့အဲ့လိုမျိုးဝက်စလင်းတို့ရက်စလင်းတို့အဲအဲ့လိုအားကစားနည်းတွေဝိတ်လစ်ဖတင်းတွေလောက်ပဲရှိတာအဲ့ဒါကိုဗျာမနာလိုစိတ်ကြီးဗျာသူတို့လူရှုံးသွားလို့ရှုံးသွားတာနဲ့ပဲဟိုရွှေစိတ်ရတဲ့သူကအောင်းမွေးမခံအောင်အတီးတွေလိုက်တားပြီးတော့ဖလက်ကြီးကိုလိုက်သိမ်းနေတာဗျာအော်ရုပ်တော်တော်ပေါက်တာဗျာပြင်သစ်နဲ့ပတ်သက်လို့အဲ့မို့ကျွန်တော်ပြင်သစ်ကိုကြိုက်ကိုမကြိုက်ဘူးအဲ့ကောင်ကြီးစိတ်တက်ကြိုက်ကိုမကြိုက်တာကြာလီချင်းလေးပဲဒီကောင်ကြီးကတော်တော်ချင်းဖို့ကောင်းတယ်ဥမာထားပါတော့ဗျာဥမာအခုချယ်ဆီအန်ဆိုကိစ္စနဲ့ပတ်သက်လို့အန်ဆိုဆန်နဲ့မှားတာကျွန်တော်လက်ခံတယ်ဒီလို27ရာစုဒီလိုအချိန်မှာမပြောသင့်တဲ့အခြေအနေမျိုးတွေလက်ခံဒါပေမဲ့အခု complain တက်နေတဲ့ကောင်တွေကိုတော့ပြင်သစ်လေရေးစင်သင်းကိုရွေးခံရတဲ့ကောင်တွေတောင်းမှမပါဘူးတကောင်းမှမပါဘူး complain တက်နေတဲ့ကောင်တွေကိုတော့တကောင်းမှမပါဘူးမာလူကက်ဆိုတခါလားခြေစမ်းပွဲကရတယ် asset society ပြီးခဲ့တဲ့ worker တော်တော့ရွေးခံရတယ်ဒါပေမဲ့ဘာဒီယာရှိလည်းမျိုးက Fofana ဘာမှမရွေးခံဘူးခွဆိုရအန်ကူကူရင်တော့ရွေးခံအခုပြောချင်တဲ့သဘောတည်းအဲ့ပြင်သစ်ဆိုတဲ့ကောင်တွေဟာအမတန်ကိုကျွန်တော် unri ကြိုက်တဲ့ကောင်ပါအာဆင်ကြိုက်တာပါပြင်သစ်သားကြီးကြိုက်ပါတယ်ဒါပေမဲ့အခုသူတို့ကတဖြည်းဖြည်းနဲ့အငုံးစိတ်တွေများပြီးတော့ခရိရှား2018ကမ္ဘာဖလားရှုံးသွားတော့ကဘာသာမှမထွက်ဘူးသူကသူအေးစစ်စစ်ပဲအညိုတေးတွေမရှိဘူးပြင်သစ်မှာ2022ကမ္ဘာဖလားဖိုင်နယ်လေးရှုံးလိုက်တာမှာအာဂျီနောက်မုန်းလိုက်တာမှာတောင်းလျှောက်မုန်းနေတာအဲ့ဒါဟိုလီယိုမက်ဆီကိုဂုံမပြုတ်ပေးရမကဘူးပဲရစ်စန်ဂျာမိန်အသင်းခြေစွမ်းကြတယ်လည်းပဲမက်ဆီနဲ့နေမှာအပြစ်နဲ့အာတောင်းလျှောက်ကောနေတာဒီကောင်တွေကိုကြည့်ပြီးတော့တော်တော်ရုံးဖို့ကောင်းတဲ့နိုင်ငံပဲတကယ်ပြောတာလုံးဝတကယ်ပြောတာတကယ်ဗျာတကယ်ကာဆဆန်ဂျူရိုသမားလေးကသူ့အသူအောင်ပွဲခံမှုအလံလေးယူပြီးတော့တွားတာအောင်တော့အတီးတဲ့အလံကြီးတွေလိုက်ဆွဲပြီးအောင်ပွဲခံကိုမပေးဘူးဗျာနောက်ဆုံးဘုကောင်အလံကိုချုံပြီးတော့ခါမှာပတ်လိုက်ရတဲ့အဖြစ်ဖြစ်တာအဲ့ဒါတော့မနော်လွန်ဂျူရင်းမြောက်ကသူ့နာထက်ချက်မကွာလိုက်သွားတာကျွန်တော်အဟောဟာဘလို့လဲကွာလို့ဒီကောင်တွေကတော်တော်ဆိုးပါလားလို့ပြင်သစ်နေပါတော့အဲ့ကောင်တွေတကယ်ဗျာတကယ်ဘလို့ final ကို2ချိန်ဆက်တိုက်ရှုံးနေ3ချိန်ဆက်တိုက်ရှုံးပြီဆိုဘလို့နေမဲမသိနေတောင်ရှိမှာမဟုတ်ဘူးသူတို့အဲ့အရှုံးကိုဘယ်တော့မှသူတို့ recover မဖြစ်ဘူးထင်တယ်အဲကြောင့်အမြဲတမ်းအခုသူတို့အခုချင်းနေချင်းလေ Olympic ပြိုင်ပွဲမှာသူတို့ရှုံးနေထားပါတော့ပွဲတွေကအများကြီးပါဒါပေမဲ့ပြောချင်တာကဗျာအပိုင်တွက်ထားတဲ့ပွဲသူတို့ရှုံးတော့တော့နာနည်းနည်းကစ်သွားပုံရတယ်ထားပါတော့ကွင်းထဲမှာ flag ကြီးလဲပြီးတော့ပြေးလို့မရဘူးလားရပါတယ် flag တွေကင်ကြပါတယ်ဗျာအဲ့ဒါကြီးကိုတော်တော်ကြီးရုပ်ပြတ်ပြင်သစ်နဲ့ပတ်သက်ကျွန်တော်တော်တော်ချင်သွားတယ်ဟောဒီတော်တော်ဘောင်းကောင်းနေလဲကွာလို့အဲ့တော့ကျွန်တော်ဘယ်တော့မှ Paris တို့ပါဘူးတက်တာပဲ Leo Messi ရှိလို့ Paris ကိုသွားခဲ့တာ။နောက်ဘယ်တော့မှမသွားတဲ့မျိုးတွေမှာပါတယ်ကောင်တွေကြိုက်ကုန်မကြိုက်ဘူးတဲ့ကောင်တွေ။ဒါကတော့ကျွန်တော်ပြင်သစ်နဲ့ပတ်သက်လို့ပေါ့လေ။အားလုံးကျေးဇူးတင်ပါတယ်ဒီကောင်တွေတကယ်အငုံးစိတ်ကြီးပဲ။ပြင်သစ် Olympic ကျင်းပတာပြီးတော့လည်းကြည့်လေ။ပြိုင်ပွဲကြီးကိုခံခံနိုင်ဖြစ်အောင်လို့ပြင်သစ်ရဲ့အထင်ကြီးနေရတယ်အားလုံးပေါအောင်လုပ်ပြီးတော့မှပြီးလည်းပြီးတော့ပြင်သစ်ရဲ့စစ်တပ်ကဟို Olympic flag ကိုအပေါ်လဲတင်လဲတင်ရောအလိုင်းကြီးပြောင်းပြန်ကြီးပြောင်းပြန်ရေးတင်တာရှက်ဖို့ကောင်းလာမင်းနဲ့အရှက်ကွဲတာမှဒီကောင်လေးမနေ့ကတော်တော်ကြီးကိုရှက်ကွဲတယ်အဖလက်ကြီးကပြောင်းပြန်ရေး Olympic flag ကိုသူတို့တင်တယ်ဗျာတင်ပြီးတော့အလံပေါ်တင်တဲ့ချိန်မှာတလွဲကြီးဒါပြင်သစ်ရတော့တကယ်တကယ်ဒီကောင်လေးကိုတော့ချင်ဖို့ကောင်းတယ်ဇီဒန်တို့ပုဂလားမားတွေကြိုက်ပါတယ်ဒါပေမဲ့အဲ့လိုစိတ်သက်မျိုးကြီးနဲ့သူတို့ပြေးတတ်တယ်သူတို့လူတွေရဲ့စိတ်သက်တွေကြိုက်ကိုမကြိုက်ဘူးတကယ်ပြောတာဒါကတော့မနေ့အခုကျွန်တော် Olympic ပွဲကြည့်နေကျွန်တော်ပြောပြတာပေါ့လေအားလုံးကျေးဇူးတင်ပါတယ်